ကဲလိုင်းပေါ်ကကိုမိုင်းမင်္ဂလာပါနော်ကျွန်တော်အခုပြောမှလေးကိုတေချာလေးလိုက်နာတော့ရနော်မနက်ဖြန်ဆိုရင်22ရက်ကျွန်တော်ပြောချင်တာက22ရက်ရယ်23ရက်ကဲအဲ့2ရက်ကိုကျွန်တော်ပြောချင်တယ်နော်လုံးဝကြိုက်တဲ့ပတ်တိသမားကြီးကိုကျွန်တော်ပြောမယ်တရားနော်ပတ်တိဣဒံပတ်တဲ့ဟိုဘယ်လိုပြောမလဲဆိုရင်အကိုတွေမတွေပေါ့နော်ဩကွက်လေးလေးတင်ပေးမယ်နော်အဲကြောင့်မို့လက်မလေးတွေနှိပ်ထားမယ်နော်မန်းအောက်မှာလည်းအဆင်ပြေတာလေးတွေမန်းပေးခဲ့မယ်ရှယ်ပေးခဲ့မယ်နော်ကျွန်တော်23ရက်နဲ့22ရက်နော်22ရက်က23ရက်ကနော်အဲ့2ရက်စာကိုလုံးမိုင်ပတိယတရား4ရက်6ရက်နော်4ရက်6ရက်နော်နှလုံးနဲ့ပတ်ရမှာအသေးဖြစ်မယ်ရှည်ဖြစ်မယ်ငွေရမယ်နော်ကျွန်တော်အကွက်ကတော့တင်မှာစာလေးနဲ့ရေးတင်ပေးလိုက်နော် player တစ်ဖြတ်ပေါ့အကွက်ကဘောင်းဆို6ကွက်ရှိမယ်နော်4နဲ့ပတ်သက်တာ3ကွက်ပါမယ်6နဲ့ပတ်သက်တာ3ကွက်ပါမယ်ပေါ့နော်အဲ့တော့ခွန်ဆိုင်ရဲ့ပေါ့နော်ခွန်ဆိုင်ရဲ့ channel ကကိုမတွေလက်မလေးနှိပ်ထားမယ်မန်လေးတွေမှတ်ထားမယ် share တာလေးကို share ပေးခဲ့မယ်နော်ဟုတ်ပြီလားအားလုံးကျေးဇူးတင်တယ်အဲ့ဒါလေးကိုလာပြီးတော့ကျွန်တော်ပြောပြပေးတာပဲဖြစ်တယ်မျှဝေပေးတာပေါ့နော်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်